ရှိသေးတာပဲကျွန်တော်တောင်းတရေးရတယ်တကယ်ချစ်ပါပါချစ်တာပေါ့ချစ်ချစ်တာပါမို့တကယ်ချစ်ပါဆိုတာအားလုံးကိုတကယ်ချစ်ခိုင်းတာရှောက်ပင်ကြံကျွန်တော်မနစ်ကလည်းဖိတ်တယ်လို့ပြောတယ်ကိုယ့်ကိုယ်မမှတ်မိဘူးဒီနေ့ထပ်ဖိတ်တဲ့အတွက်ကျေးဇူးတိတ်တင်ပါတယ်ဘောဆို อีนี่มันนี่ก็กูอ่ะกูอ่ะတော့ชาจาเลนนี่ทีน่ะจนโหอะคูโจดาปันดาลานน่ะถอดเลยดูเนี่ยจ้ะเฉิงนี้หมัดไปอ่ะสิจนตัดไหนดีတော့55นาที55นาทีไทม์มินทาบาสอตนาอีไม่เป็ดบ่เปีย5นาทีหลอกเสี่ยวไปอ่ะ ခွင့်ပြုမိန့်ဒီပါတော့ကြာပြီးသားထင်တယ်ဟုတ်လားဆရာဟောပြောဝဲဒီလဲအလုံးပြီးတော့ကားပေါ်ပဲမြအိတ်ရတယ်ဘဝဖြစ်အဲ့တော့လူကချောင်းနေပြီးဆိုးအေးတွေမိလမ်းပေါ်မှာအိတ်နေဆရာချစ်တို့ပူဆိုးတာပေါ့ဒီနာဆိုပြီးတော့ဖိတ်တဲ့လူကလည်း ကျွန်တော်ကတောင်းတော့နည်းနည်းရှောင်းတယ်ဆရာချစ်ကကျွန်တော်စာရင်ဆရာချစ်နဲ့ကိုသာချိုကမရှောင်ဘူးတော်တော်များများထဲချတယ်သူတို့တော်တော်လိုက်တယ်ကျွန်တော်ကဟောပြောပဲမလိုက်ဘူးဒါမဲ့ကျွန်တော်ကမအားဘူးဆိုညာပြောဖိတ်တဲ့လူတွေကလည်းဒီပွဲကလွယ်လို့ပေါ့လေဂျန်နယ်ပွဲကတော့ဒီနာဆိုပြီးခေါ်လိုက်တာဟိုနာရောက်သွားရှောက်ပင်ညာခွင့်ပြုမိတ်ကိစ္စပြောတော့ เสียซ้อๆอ่ะပြောတယ်ဘောင်းတယ်လေပေါက်ခေါဟုတ်တယ်ဟောပြောပဲခြင်းပါတယ်လူဖန်ခါအဲ့ဒါကျွန်တော်သိတယ်အဲ့ဒါကျွန်တော်ဟောတာကျွန်တော်ပါတယ်ဆရာရဲ့မလေးတနာပါတယ်ကျွန်တော်ဝင်းတာတော့သူရှိသေးတယ်လားဟောတယ်လူမဖန်ဘူးကျွန်တော်အဲ့ဒါသိကျေးဇူးတင်တာအဲ့တော့သူတို့ဟောပြောပဲခွင့်ပြုမိကြကြမကြကြကျွန်တော်ဟောဖြစ်တယ်နောက်ဟို ဩဂရာဒီစကားရှိတဲ့အကြောင်းပြောတော့ဟိုတလောပဲအဲ့ရွာရောက်ခဲ့တယ်ဟုတ်တယ်ဆရာတဲ့ကျွန်တော်တို့ရွာဩဂရာတဲ့စကားပြောလိုက်တာတဲ့ဘောလုံးပွဲညနေဘောလုံးပွဲလို့တော့စကားပြောလိုက်တာနောက်ဆက်ပြီးတော့အခမ်းအနားမှုကဆက်ကြည့်ညာဩဂရာစကားပြောတဲ့ဆိုရင်ယနေ့ညမိုးချုပ်သွားပါသဖြင့်မနေ့ပြန်မှာဘောလုံးပွဲကာမာမီဆိုပြီးတော့ကံခဲ့ရတယ်တဲ့ဟုတ်တယ်နောက်ရွှေလဲရတာနော်အခုဆရာချစ်တို့
dwe kau miang kau melalu jenuaro nong ni gugu jauh ni natau seli nong li tong li yesu jauh doma natau seli jai no hobi owe laya matoro jauh poso hobi owe meni karo elu nyalai da au mien duare hobi owe doro malai chipu natau sedika lay lay de hobi owe teya teya jo lay lay de siachi sozo ama bien yau da ai lula yi interview wa siama eya de siabe ya chaitu baka bien la hobi owe te na yi yo wo dwe bien mya a bien ne ye la khi twa a twa de ye a bien de ye hobi owe siachi do so de ni ko jano tin ne 365ရဲ့မှာကျွန်တော်ထင်တယ်365ရဲ့လုံးကုန်တယ်ကျွန်တော်ဟောပြောဝဲတရာလိုက်တာလမ်းပေါ်မှာ200ရပောင်း200ရောက်တော့နောက်ပြီးတော့တချို့နေတွေကြတော့ဗျာတဲကူကနေပါတယ်အသိအစင်မပြေဘူးအဲ့လိုဆရာချစ်ဥညိုတို့ဘာလို့ ਨੇ 200ခရီးမို့အေးရပဲလောက်စိတ်ပြေဖို့ကောင်းတယ်တခါတလေတော့ ဒီလိုပန်းကုန်လေးကြားရဲချပြီးအိပ်ပါတယ်မင်းနဲ့ကြမှာတပွင့်စီကောက်တာပေါ့အေးကျန်းလို့ပါ
ကျွန်တော်တွေ့ကြည့်တဲ့365ရဲ့မှာလို့96ရဲ့ပြောင်းနေရအရင်တော့ငါဘဝရင်လည်းပြောင်းသူ့ဘဝရင်လည်းပြောင်းပါတယ်ဟောဆိုပြအိမ်ရမိမနဲ့တရား65ရဲ့ပဲကျန်တော့လားအားကြောင့်ဟောပြောဝဲကြီးကြောက်ပါလေဟောပြောဝဲကခုဟာကတော့လူအပ်လို့ပါဒါမဲ့ကျွန်တော်ဟောပြောဝဲမလူအပ်တော့တော့တိုင်းပြီဖြစ်ရပါလို့ဤလို့ဆုတောင်းတယ်ဘောက်လဲဆို လူရည်တည်ပြီးသားဆရာတော်ကြီးမဟာအချုပ်ရဲ့ကြီးတော်ဟောဟောတဲ့အတိုင်းနာမြန်တရားရလို့တော့နိဗ္ဗာန်ဟောနတ်ပြီးတက်လိုက်ဟောရမှာမြန်မာတွေကမြန်မာစကားရှိရလေစိတ်ပါလက်ပါမြန်မာတွေကကြာတော့မဟုတ်ဘူးစိတ်ပါပြီးစိတ်ဆက်ပါလားစိတ်ပါစိတ်ပါနောက်တစ်ခွေးနောက်ဆရာတော်တော်ကနောက်ဆရာကြီးတွေတယောက်စိတ်ပါစိတ်ပါ စိတ်ပါစိတ်ပါစိတ်ပါစိတ်ပဲဆက်ပါနဲ့လက်ကမပါဘူးအားကြောင့်မြန်မာများဟောဟောရတာဟောရင်းနာပြန်လုံးတော့မှုမယ်เนาะကျွန်တော်တို့မြန်မာတွေကတော့အားရပါရဆက်နားထောင်လို့စိတ်ဒီဆက်ပါတော့စာဖတ်ပါပြောကိုနေဝင်းမြင့်တို့စာဖတ်ပါပြောရင်ကိုနေဝင်းမြင့်ရဲ့လို့သိကောင်းတာပဲလို့ခင်ဗျားစာဖတ်ပါပြောတဲ့အခွေသိရောင်းရတာပဲလို့စာဥကမရောင်းဘောက်တော့စာဖတ်ပါပြောတာ စာမဖတ်ကြဘူးဆက်ပြီးတော့ဆက်နားထောင်ကြစာဖတ်ပါပြောတဲ့အခါမှာကျွန်တော်မကြိုက်တာတကွာသေးလားလူတွေစာမဖတ်တာတော့ကျွန်တော်အိပ်ဆက်မရှိဘူးခွန့်လွတ်တယ်ကျွန်တော်အချင်းနေပါလေချင်းစာမဖတ်တာတော့ကျွန်တော်ဒေါသဖြစ်တယ်သေးလားတချို့မျိုးတွေမှာမြို့နယ်တွေမှာတေချာရေးထားတာကချင်ကင်းစီနေပြီရေးထားချင်းဆိုင်မုတ်တွေလှည့်ပြန်ပါလားချင်ကင်းစီနေပြီအော်အောက်မှာမြောင်ပုတ်ကြီးနေ မာရေးတာလားချင်းကင်းစီနေပြီအာအာဆိုရင်လေအော်ဒါဒုမုံရတဲ့နေပြီပဲလက်ပြန်ပေါ့မပြန်ဘူးပြဒီမြောက်မုတ်ကြီးကပြောစရာကြီးတယ်ဆိုဆက်နေတယ်အာပေါ့ကျွန်တော်တို့စီကအလုံးနဲ့ဟိုမှာနေရလဲအဲ့လိုလွဲချော်နေတာစိုင်းပုတ်တရားလဲအများကြီးစောစောကပြောတဲ့တစ်တော်တစ်ပင်ချစ်ခင်တဲ့လူမျိုးတစ်ပင်ကိုနစ်စင်ဆိုင်ကြွေတိုက်ကိုစိုးမဲနောက်ပြီးတော့ ဥရုရာတီတော်ကိုမိမာတစ်တော်ထင်းသိင်းနဲ့ဆိုင်းဘုတ်တွေဆိုလည်းမြန်မာပြည်ကအများဆုံးမြန်မာပြည်ကအများလားသိလားတောင်ကြီးတက်သွားဟိုတလောကအဲ့ဒီတစ်တော်ထင်းသိင်းဆိုင်းဘုတ်တွေတလန်းလုံးတွေရသိလားတခုပဲရှိရဲ့ဆိုင်းဘုတ်တန်တင်းကုတ်တူတွေပုံမှာရိုက်ထားတာအဲ့တော့အခုစာဖတ်ပါပြော ทำไมจนจี้เยดีล่ะอะคูสาตัดเดหลูเนี่ยดิสาตัดมาดิโลภွေซี้บုံฉีกันอุริบายเยียล่ะเปียทำไมภွေซี้บုံฉีกันอุริลွယ်ดามาหมดจ้ะจุ๊ดโตတော့မျက်စိเหล่ถั่วดาหุล่ะ2000ชิล่ะอะมาจุ๊ดโตเลยอกုံท่องกันจ่ายดาโหนาเกมาเตยหลูတော့ป่าทวาดิท่องกันล่ะไอ้ภွေซี้บုံฉีกันจนเตชาผัดจี้เยดีล่ะ ไอ้สาตัดเดหลูสาไม่ตัดเดหลูเนี่ยคายทาล่ะเปียเปียนจะเปียนมาหลีတော့เปียนจะหลีกูตะดิตลอดเตย่าเดหลูนี่เนาะจนว่าอัตเตยวยอ่ะจนว่าอลัดปาโหพ้องว่าอเงยซุเสียพ้องว่าฮ้อเปียวเป้ตะคู่ตีๆจาๆฮ้อเดจนว่าจะฮ้อเปียวเป้ น้องบ่เพิกลีอีลีสุบีฮ้อจินดุฮ้อเดเปียวบีดาเลยแทบเปียวเดตะนิดกูตะบิ้วเปียวเดดีนิดก็တော့ตะบาวะปะวินญ์ทิ้งเตยอีจ่องดาแม้จนซ้อซ้อสกาเปลี่ยนก่อภွေซี้บ่งฉีกอุบดิยีบัวสาตลอดตัดผุลุบาเลยดาแม้จนเปลี่ยนด้วยจีดีล่ะไอ้ภွေซี้บ่งฉีกอุบดิสาตัดเดลุรียีบ่แม้สาไม่ตัดเดลุอ่ะอุชุ่งนี่ล่ะสาไม่ตัดเดลุอ่ะเฮ้ก่อ งาดีลุลุจีเนี่ยดีลุยีเฮ้ๆเอ้อไม่ผิดกูสะต้งนี่จ๋าเลยสาไม่แท้ได้ลุคายนาสาแท้ได้ลุเนี่ยยีดาอะတော့สาตัดเดซอบาเลยตะเกเฉ็ดล่ะสาแท้ได้ลุเนี่ยสาแท้ได้ลุเนี่ยสาไม่แท้ได้ลุเนี่ยคายคาล่ะเออจนเราโหตรงอ่ะยีได้กัดต้นหม่ำมิดีหุบบาเลยเสียฉิเปียวได้ดีอสูก็ตะขาซะไอ้ ထောင်ပြတယ်အကူတိုင်ရ 16 ကို 16 ကအနီး
kuwa say ani ya pian thwe wa chano a de kwet ka don ma ma mu ko lou de ko eng yi chwe ne bu da be ho ba ka ho sai sai ka ni ya eng yi le be ya ni gan bi ne bu da be de kwet the yi da la ai sa tet de lu ne sa ma tet de lu a chang ka twin yi bu la yi ti di ya lo ba ba le so Tango in the Logi, General Simaro, Tango, Anna Boga. Tango the Logi, Tango, Eddie Bongi, Tango, Time Meloda, Pila, be Time Meloda. Tango in, now joy my yeta, now me my yeta. E Tango ne Pinya Machidu, Time Maga, James that Lindsay, the deed. Ha, who got pinned on by Matayo. Bozo, do Pinya Madame Manadili, Pinya Badadu, Time Maga. อีแทงกูนี่ไทม์มาก็เจ็งซาติ้นสิตะดีซออันนี้ตัวไม่ทายไม่ทายเนาะบ่าเลุเตตัวปัญญาสิปัญญาสิกองมองอยู่นี่ลาတော့ตัวอะอเมียนลาပြီးတော့ชัยจั่วบาครับเนี่ยจั่วบาครับเนี่ยซออ๋อตู้โหเนียไปเด้อบ่ปัญญาสิยัดได้ตะโบดิจาပြီးတော့อุมาดิกองตลอดตีแต่ดิกองมองมิชินเนี่ยกองอ่ะง้าโหเนียไปเลยซอตัวဝင်းไทน่ะဝင်းไทน้อมา ပေါင်းမရှိရင်လို့အဲ့ပညာရှိပုံပေါ်တက်ထိုင်တော့လားကျွန်တော်ဒီနေ့ကတော့မြန်မြန်လေးပြောပါပါကျွန်တော်တို့လည်းဟောပြောပွဲကဟောရတယ်တော်တော်မောပြီမူဆယ်ရောက်တယ်ဟိုဘက်ကကျဲကောင်းထမေစီဘူးထမေဘူးစီးလေးလိုပဲ ထုံးကြီးလေးလိုပဲဟိုဘက်ကိုကြော်လိုက်တယ်နဲ့ဟိုဘက်ရောက်တမူးရောက်တယ်ဟိုဘက်ကမုံနေဟိုတနေ့ကဟိုဟာရောက်တယ်ဖះဆုံးကြီးရောက်တယ်ဟိုဘက်ကစံခါပူကြီးကျွန်တော်ဟိုတလောမနစ်ကမြောက်ကြီးရောက်တယ်ဟိုဘက်ရောက်တော့မဲဆောက်လမ်းလေးကြော်လိုက်တာအဲ့စီးလေးချလိုက်တယ်လမ်းကောင်းသွားရတအားပဲကျွန်တော်တို့ကတော့တွားတာကားပေါ်မှာအိတ်ငဲ့ရတာလမ်းเนี่ยလေဟိုဘက်ရောက်သွားကောင်း ไอ้ตะมู้จ๋าတော့ကလေးကနေတမူးထီရလမ်းအိန္ဒိယဖောက်ပြတော်တော်ကောင်းတယ်ဒါမဲ့တမူးမြို့တွေရောက်တော့အဲ့မူနယ်ဘက်ကိုသွားပေါ့သွားတမူးမြို့တွေမှာကိုယ်ပတ်သွားလာအဲ့တော့ကျွန်တော်တို့ကတမူးကဓမာယုံလေးတခုမှမသွားဟောမယ်လို့တော့ကားဆရာကျွန်တော်တို့ငိုက်နေအောင်မသိဘူးသူကပြချင်တာဒေသန္တရဘဟုတုတ္တဆရာဒီလမ်းအိန္ဒိယချစ်ကြီးလမ်းဟုတ်တယ်လीဆိုတော့တခြားတော့လားဒါမဲ့မြို့တွေကြတော့အိန္ဒိယချစ်ကြ
ตั้วบ่คงลุบๆนูล่ะเปียมันนูบ่าเนี่ยจนเมษิบ่พุ่มแต่ตีบ่าเลยบ่ห้อเด้เลยไอ้เนี่ยแลนผ่าไดดิโลเล่พี่ชีวินล้างจ่าเด้ๆๆๆเนี่ยตั้วล่ะดิบักก็ผู้เลยไปถ่ากุนน่ะอะมะลีเปียจ่อๆซู้เด้ลูกพี่ไอ้โหเด้ล้อล่ะเลยลงแหน่ 2 ปัจจุจ่อลอกกะเว้ยกูจ่อดูเยมองตาชูเยจนเนาะเยโฮมลีนเนี่ยขอไล่ตา เสียรู้ပြောได้เย็นเนี่ยโฮมลีนเนี่ยญีจีนาเย็นเนี่ยไม่ไกลหรอกญีจีนาเลยเนี่ยไร้ชื่อหรอกญีจีนาဘက်ကစီစဉ်တာပါเสียรู้ဘာမှမပူเนี่ยแลนด์ครูเซอร์3စီจอตู 3စီ3နာရီလင်းမြန်ရောက်အဲ့ဒီဘာနေကားဘော်တင်သမင်းဆိုင်နေမှာသမင်းကျွေးနေ့လေသားမစားသေးတော့3နာရီမှာစားရတယ်စားပြီးတော့မှာလင်းနာရီကျတော့တယောက်ကိုကားစီးစီရှင်လောင်းလဲတဲ့အချိန်တင်းညနေ4နာရီထွက်လိုက်တာတိလားသူတို့ဟောမဲ့ရောက်နောက်တနေ့ညနေ3နာရီမှာရောက်တယ်အောင်မလေးဗျာဖားကန်ကိုမနေ့ရောက်သွားပြီနောက်ထပ်ဆက်သွားလဲရသေးတယ်ပြီးတော့လုပ်သေးတယ်ညနေ8နာရီလောက်ကြ လမ်းမှာဝလုံးလေးတက်တော့ဆရာမဖြတ်ရဲဘူးတဲ့ဖြတ်ရင်ပြစ်မှာတဲ့ဒီမဖြတ်နဲ့ဆိုမဖြတ်ဆရာဖြတ်ရင်လည်းကားပေါ်မှာငုတ်တုတ်လေးတဲ့ဘာလို့လဲဆိုတော့လမ်းမီးစင်မိုင်းနေမိမှာဆိုလို့အကားပေါ်မှာငုတ်တုတ်လေးအေးရတယ်ပြီးတော့ရှေ့ကန်းနာထားတယ်ဆရာဆရာဟိုချင်းတွေ့လာအဲအတွေ့တယ်ဗျတော်တော်နှစ်တာပဲအေးဟုတ်တယ်လေလုံခဲ့တဲ့နေ့ကခွဲထားတဲ့မိုင်းဟာမိုင်းခွဲထားတဲ့
ကိုယ်ပါပါလေးရှိကတော်လေးကြပါလေဟုတ်ထရန်အစ်တီနေမယ်ရေစကန်တွေ့တော့အားရှိတော့သောသောမိုင်းနေကြံယူပြောတော့ကျွန်တော်တို့ပြည်သူရဲနေတွေ့မိုက်တယ်မဟာစကန်ကြီးရဲ့ဆရာအဲ့ဒီစကန်ပေါ်တယ်အရင်ကတည်းကစကန်လုံးပြောင်းသွားတာဟာအဲ့ဒီလိုသွားပါလေတော်တော်ဆိုးပါလေသိလားအဲ့တော့ ဟုတ်တယ်နေရတော့1385ပြည့်အရေးတော့ပေါ့6အခုကမြန်မာလူကတော့ကျုပ်ကလည်းမေ့ပြီဗျအခုက1985ပေါ့တော့ကျွန်တော်အခုမှလောလောလတ်လတ်ပြန်လာတော့1385ပြည့်အရေးတော့ပုံရဲ့85နှစ်စင်ရတုပြည့်ကျွန်တော်ရဲ့ဆီယမ်ဆန်းဆန်းတွေဆရာကြီးဦးထေးမောင်ရဲ့ကျွန်တော်တို့ပြောရပါတယ်ကျွန်တော်တို့6ကတေချာဖိတ်ပါတယ်6မှာလုံးတာ ထောင်းသွားပြီရေတော်မြန်မာလူအခုထောင်းသွားခွန်ဆက်ငါချွေးနဲ့ရင်ပြီတော့နော်ဒီသခင်ဖိုးလာကြီးတို့ချွေးနဲ့လွတ်လပ်ရေးရအောင်ကြိုးပမ်းခဲ့တဲ့တမိုင်းတစ်ခုအဲ့ဒါကိုသွားကျွန်တော်ဟောပါလေကျွန်တော်တို့ဘောအောင်ကျော်တို့ပြောသလိုမြင်းခွာတန်တစ်ချက်ပေါက်ရင်တော့မိဟုံဟုံတောက်เสียရမယ်အခုကမြင်းခွာတန်လည်းမကြားတော့ဘူး မြင်းခွာကိုဖိနေပေါက်လိုက်တယ်တော်တော်များပြီเนาะကိုဖိကိုပေါက်လိုက်တာကျွန်တော်တို့မသိတော့ဘူးကျွန်တော်တို့ကအခုချွေးတက်သားများလို့ချွေးနဲ့ရင်းရမှာကျွန်တော်တို့ချွေးရတော့အရင်လိုမိုင်လေးရကျော်ခုချွေးမဟုတ်တော့ဘူးကျွန်တော်တို့အုံနောက်ချွေးကြဖို့လိုပြီကျွန်တော်အုံနောက်ကစဉ်းစားဖို့လိုပြီမြန်မာတွေကလေစိတ်ပါစိတ်ပါတွေများနေပြီလက်မပါဘူးစိတ်တောင်မှ ခပ်ပြင်းပြင်းစိတ်ချွေးထွက်တော့ဘူးကျွန်တော်ချွေးထွက်အောင်စပြောမယ်သိလားကျွန်တော်ဘေးရလူကြောင်ပြောမလို့ဘေးရတော်တော်ချမ်းသာတယ်ဗျကျွန်တော်ဘေးရကျွန်တော်မေးတယ်ဟဲ့အောင်မေးရတော်တော်ချမ်းသာလေလိုက်လားချမ်းသာတယ်တဲ့မေးရဟာတွေငါရောင်းစားပြီးချမ်းသာနေရတယ်ဟာလေကြောင့်ဟဲ့အောင်မေးအင်ရလေကွာ ခိုင်းတည်တယ်လေမြားလိုက်လာကွာအလုံးသမားကြီးနဲ့အမှန်ရှံပဲဟုတ်တယ်တဲ့အဲ့ဒါမင်းကြီးမင်းကိုကြီးပဲတဲ့ဟဲ့အောင်မင်းအင်ကတန်ရှင်းနေပါလားတော့ဟာမင်းကပြောင်းလဲနေပါလားဟုတ်တယ်တဲ့ပြောင်းလဲနေတယ်လို့မင်းအင်ကယတနာလေးနဲ့ငါချီချဲထားတာတဲ့တန်ရှင်းတာတော့ကွာတဲ့ငါရှိတဲ့အညီကြီးအကုန်မင်းစီပြစ်ထားတာတဲ့ဟာအဲ့ဒါဟဲ့အောင်မင်းကမင်းမတွေတော့ပါလားဆို အဲ့ဒါမင်းနှမကြီးလေးကျွန်တော်ဘေးကျွန်တော်တို့ရဲ့ဘေးအိမ်ကဒေါ်လာတန်1000ယင်းယင်2000ယင်းအဲ့ဒါဒီအခုငါးပြားမှမရှိတော့ဘူးအကုန်မြတ်ပြီးသွားပြီကျွန်တော်တို့တင်ရန်ဇာတာကိုတစ်ခိုးစင်းနေရတယ်ကျွန်တော်တို့တင်ရန်ဇာတာအကုန်ရောင်းစားတယ်ကျွန်တော်တို့တင်ရန်ဇာတာကိုခမရအကောင့်ပြောလာအဲ့ဒီကြောက်စင်းနေပြန်လုတာတို့ပြန်ဖော်တာတို့ သူတို့လာအပြင်မှာမခံဘူးကျွန်တော်တို့ပဲပြန်ခိုင်းစားလာကျွန်တော်တို့ပဲအဲ့လိုမှွန်တာတို့ကျင်းနဲ့လိတ်ကြပြီးသေးရလို့ကျွန်တော်တို့ပဲသူတို့မသေးဘူးအင်ဂျင်ကြောက်တွေဖော်နေတဲ့မူဆဲပဲကြောက်အင်ဂျင်ကြောက်တွေဟိုဘက်ကကြိုးစားပန်းစားတဲ့အဖမ်းခံရင်လဲကျွန်တော်တို့ပဲပြီးတော့တခါအဲ့ဒါတွေပြန်ပြီးပြောင်းလဲနေအောင်လုပ်တယ်ကြောက်စက်နဲ့မှုံပြီးတော့ပြန်ပြောင်းလာအောင်လုပ်တယ်အဲ့ဖုံမှုန
ตุ้มไม่มาให้เจ้าน้องเจ้าน้องน้ำมาดิตุ้ยไอ้เงี้ยเจ๋อเลยท้าบ่าร้องไม่ละไปกี่สิ่งสัวละเจ้าน้องเอียดีโฮเบ่มาเช่าเจ้าน้องเอียดีตุ้ยเอียโฮเบ่เฮ้ยไม่เอียดีเพี้ยบอย่างงาที่ไปกี่ลีดไปชาจีเนี่ยไปกี่ลีดไปเพี้ยตัวเนี่ยเพี้ยลีย่าที่ได้น้องไม่เพี้ยเนี่ย ฮะมีแต่ละงาลองบีเนี่ยเพี้ยฮะงาลองแล้วก็ไปแต่ลุงเพี้ยเนี่ยเพี้ยซ้ำมาเพี้ยตัวเดียวจะน้องเพี้ยกันเพี้ยตัวเดียวชิบไปกี่ชิบไปกี่แต่ขั้นที่ทำไม่ได้งานเพี้ยตัวเดียวทำไม่ได้รู้มาตัวไปกับป้องเนี่ยยี่ดีวารีวาวายี่ถั่วละเดียดีละโอ้เพี้ยเดียวเฮ้ยเมื่อกว่าเมื่อนานเลยเดี๋ยวกว่าเมื่อฮะเฮ้ยงาลองบีได้ชั่มชีเนี่ย
of Yero Nanga Alega Mapiade by the Chiba Gitabusure. Emma Tango, the Dinani Pina in the Lama Pinola, Aya, Radiation Pitati Pina in the Lama Pinola, Piari Piagore, Piari Piabilade, Nya Uber by Piapole. The Uli, General. Obijera Tibu, Isabe, General Betimle, Matonio. General Totoni, Totonia, General Ada, Pizu Diauche, Tizi, Chenlo, Hobby away like Hora, Nongito, Hobby away, Jout, and Fortune, and Aposo, Eddie John or Nomata, General Dita, Juicy and Luciano. Edo, General Doa, Matiba Ukamia, Palau Matile, General Nemaria Tenabo. Do Yamma TV. Nabe di Maro. Do I memory to him? I would not be over it. My to me, I'm the Ulu Hing at the Camaro Guzide way. Beloma, Nancy, on Lopo, Pesanta Cole, Nancy, I'm lowly, Lambizi, Dima, a lot of your Hindu, Chinima, my child, General Lama Pia, Ama, A. Shubadi, General Penagas in Edu, A. O. Say, Sinoma, General, and our Yula. You love me, my Yama Yeezy, young Nabe. I'm a poorie, my Baba. General, Hana Mabide, a da. Hana, poorie, my Bade, Yoga Pite, a da. Pama Stendam Shido, General, a go, Charlotte, Zara. General, Obaro, a Bujidulum, Hoba, General, Chini to the Subare. General, Helen Nabade, General, oh no, dear. ကျွန်တော်တို့ရဲ့အသိဉာဏ်တွေရောကျွန်တော်တို့ရဲ့ဟာရတွေတော်တော်အားနေပါတယ်ကျွန်တော်ဟာရှိတောင်ရှာမှာအသက်တူဆုံးလူသားတွေလည်းဖြစ်နေပါတယ်အဲ့တော့ကျွန်တော်ကပြောပါတယ်ကျွန်တော်တို့ကိစ္စရှိနေပြီကျွန်တော်တို့အရေးကြီးနေပြီကျွန်တော်တို့လူမျိုးကရသေးတယ်လीဖြစ်သေးတယ်အခုဒေလာဒေပေါင်းငုံတို့ကြီးကျွန်တော်လည်းဒီမှာငုံတို့မတက်ကြီးအဲ့တော့ကျွန်တော်ယွာလွန်ခဲ့တဲ့2900 တယောက်ကြီးတယောက်ရှိရဲ့ဥကျင်းနဲ့အယောင်မြင့်ကိုအနောက်ဘက်ကန်းနဲ့အရှိဘက်ကလှေနဲ့ပို့တာလှေပို့ရဆိုကျွန်တော်တို့အညာခေါ်ဆိုကတိုးပို့တယ်လို့ခေါ်တယ်ဒီဘက်အနောက်ဘက်ကသွားကျင်တယ်လို့အရှိဘက်ကန်းပို့အရှိဘက်ကလူအနောက်ဘက်ကန်းပို့ဒါကိုကတိုးပို့တယ်လို့ခေါ်တယ်တယောက်ကြီးနာမည်ဥကျင်းနဲ့ကျွန်တော်တို့ဒီကလောကအကျင်းလို့ခေါ်တယ်ကလေးကလည်းအကျင်းပဲမိန်းမကလည်းအကျင်းပဲကျွန်တော်တို
Mimaria, Tudo, the Athena di Bade, Kung Dao, Lee Winnette, Shibagan Dwa Yao. I don't demonage at a Tudo Kung Dao, Lee Winnette Chima. Ujimbra, Hey Jane, Nilia, Ji Unit, Pipamla Ujian Tioji, Sagama Pi. Kisam Shibu, Teta, Teta, Teta. To a Kisam Shu, Sagama Pi, Kisam Shu, Teta, Teta, Teta. Hey Jane. Nilia Dolo Union, Kisam Shu, Teta, Teta, Teta. Dolija, Ujian, Pure Tila. Kisa Shibi, Consignaro, Consignaro. Aja Yilegon Yok. Akuaro, Kisam Shidi Bona. Kisa Shibi, Kisa Shia, Palong, Mianless Rago. Geno, Nomuna, Piava, me. Geno, Dia, Geno, Ara. Nor the Bawa Pawijima in Madame, General Saudi, Miai Papima, Adi Saudi, Ubama, Piaba. Hari Sayagliali, may merely be amno, no? Matuba Uno, Baba Liva, Disayaka to Baba Liva, Papa Li, Disayago, Naya Lausia, the Topsabo, Naya do the Tosu, Nelema Lau Tubare, Matabua, a Yuan Niang as a Matelema Lau Tubare. Dialu, you know, cow yawama. High loot, the cow collar, eh? Nayosa to Mudaula. My abion, Landy. Canal, deal with the cow collar, even yours are to go. Na cow collar, eh? Don't go collar, eh? She were Baha, Chow Reddy, Alejadi, damn Yomiha. Neo, ah, Luluma, each in it, a bullet, each in it. The cow call I may. The cow call I may.
ကျွန်တော်တို့လနဲ့ကဘာမိုင်မောင်းနှစ်သိန်း၄တောင်းမဲ့ဝေးပါတယ်နေ့၄၀နှစ်ခေါက်ကိုအဲ့ဒီအခုဟွာဘောတယ်လီဖုန်းရှိရလူတွေတွေ့ကြည့်လိုက်တူတူတူပေါ့42ပဲဒါပဲကျွန်တော်ဆိုလိုချင်တာကကိစ္စကောင်းတဲ့ကိစ္စဖြစ်ဖြစ်ဆိုးတဲ့ကိစ္စဖြစ်ဖြစ်အဲ့ဒီလိုစပွားများပါတယ်နေ့လီပါပဲလောကမှာအလူတစ်ခုကကြွေရွာတွေမှာအလူတစ်ခုကကြွေကြွေမင်းနဲ့နေစေချာမှာပိုးကောင်းလေးတစ်ကောင်း
Chanoro, Mupio Dware, Lumupio Dware, Eri, Music de Pio Dwarza, ain't nearly there. Chanoro, PSC, Wogan and PSC Vare. Chanoro, a kucha so maybe, pay a gong load, a gong pit. Chanoro, three tower lure, Chanoro, a three diashi lure. Tabawa, Chanor di nigga, Tabawa Banyan Dore. Chanoro, Tabawa, the answer that John Tiga Pio Vare. Chanoru the Bawati and Zadajan Palu Chano Piozo. Chanoru Nangama Chana Ludio a low lunar lugo. Goza go Tadama Kuku Yaganudi Tabawa Pawin Yang Sara Nineve Chanare. Chanoru Ako Go Bada Guti Twin Nang Yambi Najang Chana Luchanobama Meshi Ella Nagata Teso in Yakona. Mayo in Meji like A Chana Lu Ako Lonely Ba. Tawawa Tiansata, Yang Sara Nineve Chanane. Chanoruma, D twin Lailuswa, Adam Pidenanga. Chanoru Bahama twin, I know. Chanoru Pinauma, Yenna Side, Tangwe Side, Shue Side, Kanao Side, Chao Side, Ako Side, Siman Dila, Tibu, Palu Dile, Nene Dila Bob, Pau Dile, Dumia Dulu Dia. Pinauma chenoru si dauli ti cha mati mati jime chenoru ho lungere ni bauni alau dia kabar cha englika chenoru nenga ma palau si ro ti de eiria nenga ye be na taung li ma karagui thot de so ti de ho malaysia indonesia nenga ye be chung li ma phala thot de so tu ti de chenoru ti bu chenoru ye be ya indonesia nenga pao pho wo ba bu ti de Chanaru Nangama, Palausi is a tea, Chanor a tea thing, Pioro. Palu didn't know, Chanor Yambio of Pau, Chanor Soda biography de Male Pavare, Chanor Luana Pama Mahodava, Alagagama, Damet Chanor, Hodania Lare, Mongolia Tamaranichano, Chowni Pepper, Hava Mamasta du Yalava, Canyon Tail and Yava, Chanor Mongoliva de Pimto, Erat Kube, Chanor Say Sunia. Bangi Moon Chanor de Connection in Lau Sovare, Tapoe Eva. General, did the charge at the young choose our day, a good young boy pinava. Anna, General Ga, Adiga, General Matiu, General Indian and Tia, General Pin Alcohol, Gay, Chow Say Sila, Yena Sila, and Sila Sila to Miadu Tida. Tabe me, Palau and Nema Sila, Tibu. Palau, Penaniza Chandile, Tibu.
Pelu dua le. Kami yang cenderung tukum dua dahulu. Cenderung awak. Cenderung air lo balu le. Tidu posa. Tidu luli la dua lo balu le. Kopi awak la dua dahulu. Air lo balu biar di la. Pinjau apa? Kali pinjau dua le. Lebaran dong kisah ibu so. Ah cenderung pinjau apa kisah ibu. Shui biar la. Pinjau ni ya shui biar. Kau ye, ani cara la. Cenderung bahama mati. Tidi caca mati. Tian zada ne patah lule, cenderung di cium. Tian zada u cenderung pay. Tapi me tian zada so cenderung ye amui sobi me perlu amui reso. Sabah awal tian zada so kamyaru cenderung jare amui mau. Cenderung ye naum yuze ya me amui cenderung kena ngatau na. Adi adi dia matapa. Sabah awal tian zada so kau naum yuze ya kena ngatau na be. Sabah awal tian zada cenderung jare mau. Nak music, ya mahal, jono ngato na. Jono lu terbawa tiada tau, jono lu yang apa me? Taiden lu tungca apa me? Terbawa tiada, miba amui si de. Di dayu toka dale, toka biok, yang bu, rumah bebu, amin ni makan bu, semku bu, ngadali jauh tau si de. Di dayu mupun bu, elu mupau. Jono lu terbawa tiada tau, jono lu taiden lu tungca apa me? Hey, kali jauh tau lu de. Pembu, hei, orang macam mana pula? Lepu, kalau kita buat jangan kau buat naik tu deh. Aja berikan me. Jangan lu elu lulu macam apa? Tapi awak tanya sahaja, jangan lu ati dia siapa? Tapi awak tanya sahaja, jangan lu tuin eh, jangan ubah mampi bal. Jangan lu dia cakap ati siapa luar eh? Biar sini lu biar sini lu siapa pun bal. Aci kan ati jangan lu lama luar eh? Tapi awak tanya sahaja, jangan lu di kanan gua. Jilu tuh ini semalai, jangan tuh, jangan pau kyo, yang ini yang mana, luyin lume, dah terbawa tiang sada, jangan yang tiang sada, jangan tuh itu beli pelau kyo, tetap, sebab aku cium itu aja, bapil lu nanti tuh lu deh, subaro, macam tuh itu nih subaro, eh, pelau kyo malu, tetap, aku yang lidau sih, lebeli. Pau me, pau, ya mana? Lebih lebih pau lain, bahpi pau, objek jauh tu si tua mah pau, si tua mah pau. Lebih lebih pau lu menyabu, lebih lebih pau. Nau lila cai, tu lu lu pih mula ulah. Kamu ada berdua tu lila pih bilah. Tapi awak dia le, elu le, tu lu lu pih pih le. Tapi tapi awak dia le, ting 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 ting, tobo lu tu lu, tu pih pih ni tu lau kacau nol tua le. Eh, cik anda dia, tau me cuy, ke? Tua me, tabar odia. Di dalam tu bin caw caw ji, temu ni liya, nasi malai suar o. Di lo puli ne, temu ni li ne, kaka li, cici li. Ayah temu ni si tua, ni malai, dek, aku ini tu ipa mulu. Lebih ni nama yau nama aku ini, double me, eh double, lo, ke aku ini la, le mangsa. Mapau debu di lemah yuk babi, cuci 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 log dia tua. Tui pangjin dah ina. Agoi, apa tui ngase, aw tui nase, ha? Agoi je, agoi ya tui lulu miao de, agoi ya biang tui biapa. Tak kuku cenderu terbawa tengah zatau, tau mesui, atau kana ye sidla, elu tanya apa? Elu mendaime ne tau telai babi le, jodu si jodoh. Kau tu apa ni? Yang ni kau ipau soye, temu milia, lekli daya kai, no nasmalia. Di naliu, ye pialine bo, sengdeng nili, biozai. Biama kau I, ane pau to me no, agli ale butterfly nili, titi li, pau me. Kau I caw ne no so, caw pu caw pu, maba ya me temu mi pau pau. Pau, kali tu milia. Pagi ni tiada sila, no. Kau itu lihat ye ni apa, no. Hau deh ni malai, tu lihat ye deh, nalung nalai ye deh, kau, nabuja. Aoma, tu ikli ni tiada kan ta. Tiada kan, ceno ta, sotua, ceno pui di bawah jola, ceno allah kahat jola mukau. Ceno rusi mana, terbawa dia jola, perlu tuk ni leso, ceno, namu na, nain sih piamlo, luri tiang lo piona, tuk. Tuili, double ini,
ဖြစ်တဲ့တည်းပဲကျွန်တော်ပညာရှင်တွေမေးပြီးမှသိချပြောပါပါဟာလာခဲ့တဘာဝတရားသာထုတ်ခဲ့ပေါ့ဖို့ကြီးနဲ့ပြပါဘူးကြီးနဲ့ပြပြသူနဲ့ပြထုတ်မယ်ချဟဲ့ကောင်လက်ဆန့်တပလင်းတောင်ရပြီချဘာလို့လဲဆိုတော့အကလီနဲ့ထူတဲ့နေမှာအဲ့လိုအကလီနဲ့ထူတန်ကြီးတဲ့တမကြီးနဲ့တောင်းလို့တင်ရခုတ်ချလိုက်တာအမလေးပြဖို့သွေးတွေပန့်ထွက်တော့မှအောက်ကအင်းတို့ကြီးနဲ့ခံထားတယ်ဟာလုံးရတယ်နော်
พอตุตุจีจังเลยพอจออาซีดิฮอร์โมนนี่ช่วยได้อะไรพี่รอนอกจากนี้จะเปลี่ยนอะไรเหรอเฮ้ยดิเวก้ามีฉันรู้ว่าลูกยังงานจริงนะเนาะฉันรู้มีจีบันเชียร์ละเชียร์ยี่บ่บ่ยี่ฉันเนาะมันนี่ก็จะมามันนี่ก็เชียร์ยี่เพื่อดีลิลิกุ้งเป็นสังเวียมีเลยเอ้ยเขาดีมาพี่เลยเชียร์ยี่ดีเลยจะมาสังเวียไหมเลยไม่ยากหรอกพอตุตุไปเทียบยามเทว นอกปิวเดียวลากันมีเด็กกูเปลี่ยนท่านมาละไอ้ยังใช้ไม่ได้มิวใช่ไหมมิวเฮ้ตีบุลีกี่สามสี่ได้บ่าวฉันเอารู้แต่อากูเนี่ยพาปูตุลามาไม่ชิวฉันเอามาแต่ฉันเอาความรู้เนาะอภิปรายฉันเอารู้มาเพราะว่าสู้เลยจ้ะไอ้ลูกสู้ยิ่งสู้ยิ่งเนี่ยกี่สามสี่สัวแต่อาเมียนเนี่ยหนีลีเว music的苦表的路没有的苦表的说轮流的，但阿面呢，哎，叫嘛，其实是空心伢子叫阿公空心伢嘛，叫喏，阿里路比都没地下太，欧洲都没地下不熟的，哎，我叫喏，英语就是insufficient knowledge management 了，可怕的，insufficient sufficient 是弄老多，insufficient 是没弄老多 knowledge 阿地呀。 มันลงเราต่ออดีตเนี่ยมันลงมาเราเนี่ยเอาชดดูเอ็งอะไรล็อกเอาคุ้มซื้อไปเลยเอ็งอะไรกูจะนอนรอมีมาลูช่วยเนี่ยนอนสู้ยอดดูมีอะไรตั้งมาไปเลยจะนอนรู้เขามีอะไรเจ้าสูบินใส่ปุ๋ยดีมีอุตายดาวพิธีจะใส่ปุ๋ยด้วยบุรามทีช่วงนี้ดีมากคุณดีมาเพียวว่าเลยเจ้าสูบินให้ยังคงจะมีรอมีมาดีรอใส่ดาไม่เอาอีเว อะไรช่วยเนี่ยนอตยาวเทอชดูตยาวเทียสู้ยาวไรเด้อตู้สู้ยาวไรเด้อด้วยไปอดีเจตัวเก่าหน่อพอสีว่าหลังจ้าตะคู่เวชเจสูเบียสีว่าหลังจ้ากระเป๋ามาอภิมามาทุกเด็ดตู้เดียวเวสู้ยาวทำไมลูกแกอะคู่ยังกวาดูเด้อกูด้วยบุบไปแกเจสูจีเนี่ยเมาหนีเด้อเสร็จตะคู่กูสีบีอาซามาเด้อโน้ตีบูดข้อดำสิ ไอ้หนูเราเนี่ยเลยแบบนี้ล่ะเมียวดีล่ะเอ็มมาดีวันเลยพี่อาดีเลยโอ้เจ้าสุจิโอจันเจตุลุเจนู้ดีกว่าลีเนี่ยยี่สิบกลีเนี่ยข้าพี่ว่าอินเจเนียร์ลองเถอะพี่ว่ามาเส้นหน่วยด่าบ่ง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 เลยออฟฟิศเจ้าอินเจเนียร์เราไม่ได้เลยเถอะฮ่าฮ่าฮ่าที่ล่ะพี่ว่ามีที่อะไรไอ้อินเจเนียร์ดูมาตั้งไงจีนไปลุลุเลยด่าเลยกว่ามีตัวด่า กระเป๋ามาเราไม่ทุนไหนดูสิเรื่อยๆไปเลยแต่ที่แตงกิวโตชันชันท่าเลยหัวเป็นเช่นมาดีเจที่ท่าเลยพี่ว่ามาหัวเป็นเช่นจะดูเทวีดีเจเป็นเช่นนี่ไปพูดมาอะไรด่าเลยเรื่อยๆเลยอ๋อไอ้ลูกช่วยเนี่ยเนาะสู้ยากพี่อ๋อเราเลยเด็กเจ้าสุบินใช้พี่เลยเด็กเป็นสันเจ้าสุบินมีสิบังเวเลยเด็กเป็นสันนี่ข้างในเราเลยเด็กเป็นสันนี่จนเราตัวจีเลยจ้ะ เจ้ามองแต่เดินเจ้ามองจะทำลองใส่เลยเลยเป็นสัมไม่มาบีกงวะเลยเสี่ยวมองง่ายอะไรลุลุยะสาวลุยะแต่เราเพื่อจูบเนี่ยมุ่งยังบุกบุกเทมทารีตัวเหรอเจ้าหน้าพบเอ๋ยยาวเดอโอ้โหเดลว่าปุ๊บบ้านจังไปยาวปุ๊บบ้านจังสุราเย็นว่ามีดาว อากูมีเตยตัวบีแต่แม้เย็นว่ามีดาวด้วยฮารีปูบ้าดาวจะชาวลงว่าอโปโจวัดคุณว่าอันนี้ช่วยดีเยี่ยมีโอซาแต่ก็อากูเนี่ยป้องบีอาซาจ่าจ่าได้ขามาเอ็มดันกางดงมีโอซาเพียไอ้ปูบ้าดาวมาชีดีรถโตจีดีจนเราเอ็มขมารู้เอ็มดันตั้งบูรณะเลยปากกาเหนียวยิ่งจีมูเนมีดีว่าไอ้เหนียดีได้คุณลงเยี่ยดีอุดูเด็กเอ็มดันบูรณะเนี่ยเอาเบลนส์ลงไปทาร่า เชิงวิญญาณนี่เป็นอะไรยาดีอุลุเชิงวิญญาณลูกคนอะไรลูกเล่าทาราวยาอะไรลูก insufficient knowledge management อดีตเนี่ยไม่ดีว่าต้องเอาชดดูดีจ้าพี่ตัวเราลงไปในคนในเราก็ปาเลสโซอดีตเชิงว่าเป็นยี่เอ็มไม่มาเก่งไม่มาต้องกุ้งหมดเลยอดีตกูเนี่ยพาลูกเลสโซปูบ้าจังว่าทัวร์เดินเล็บมาสาจนอมุตเตะไอ้เราพาเลสโซ เล็บเป็นปูบ้าจังหวะใส่สีสูบีอากูจะน่าอยากดูอีกางายะอีเมื่อนางกงโตนิวไม่นี่ดอกกงโตนี่จะโตจีนี่จะเป็นเด็ก
cope like that. Lepedo, the Pima Tomatomatibu, Doji, Igangaya, Pyongwai. Yadu, Timbini, Doji, Pyongwano. Genoa, Aishima, Sajin, Ya, Shambi, Lepe, Boabo, Dudi, Ote, Sajin, Abega, Tani, Sevitasa, Nai, and Lunosan, and Nayabo. Enago, Suyano, Suyo, be Lepe, tight header. Lepedo terminal, the doy young one, Igangaya. Eddie Nima, General Sari Palado, General Indian Tainanga, Piemai, a good boomibo, Piemia, Mima, Tiriki, Piemai, Queen. Do what? Tainan Nanga Lue, who Jongju, Jong Yamaja, Saint Lan Suki, who the Binny Sight, Tain the Lomida, Tananga Lua, the Cabado, or two, Mia Zayong, Piemai. Green Queen Luku Kwari, Tu Suinyano, Ka Kaune, Tua, Time You, the Gachi de Suinyano, Amyomi Jido Suinyano, and Lolita, Tua, Bareso, Green Queen Lukwari, Genoa Suinyano, Suyoto Mudo, Queen Yajaro, Papileso, Edition, my Diamond Queen Pier. Sure. General, a insufficient knowledge. Athenia, my Pyaw Mua. Athenia, a meme Jemu at the Suri. CO, side it. Now, Bale, Mazungani side it. Dear Lori Babile, Eawi Doma, Pyaw Wario. Pyaw Wallace in Nagajile Wenayo. They go. Loot the Lingway, put yourself in Mopu, Lure, Namari, General, a Tadamiri, General, a Swimu Dajin, General, a Monomari. ที่กวยบ่กอนนี่เนาะไอ้ดีรอดิไอ้หลุบ่คุกเกลุตะต้องแม่ติมาสุญญานเนาะไอ้หลุสู้หยอดตาเนาะไอ้สู้หยอดบ่สู้หยอดนี่ตลอดสู้เลยติล่ะเปียงแม่มาเปลี่ยนไล่เนาะเนาะไอ้หลุสู้หยอดตานี่จนเอ้อล่ะดิสิทธิ์แท้มาตลอดที่ไก่ไปเลยเนาะจนรู้อ่ะฮะน่ะไปหยอดบ่ล่ะไม่ติอ๋อ ရှင်းမနေလောက်ကျွန်တော်တို့တကယ်ချစ်တတ်ပါတကယ်ချစ်ပါလို့ကျွန်တော်ပြောတာခင်ဗျားတို့ကပညာတွေသိတတ်ဆရာမလိုပါဘူးခင်ဗျားတို့မြန်မာလူမျိုးတွေပညာတကယ်တတ်တယ်တကယ်သိတယ်ဘယ်ကျွန်တော်နိုင်ငံတော်မြန်မာပညာလဲသိမှုတွေမာစတာလဲယူတယ်ကျွန်တော်သိပါတယ်ဘယ်နိုင်ငံမှပုံမတတ်ပါဘူးတည်သူတွေတလောက်တိုင်တော်ပါဘူးခင်ဗျားလူတိုင်းကောင်းမောင်းတတ်ဆရာမလိုပါဘူး ကားစီတိုင်းတော့ပါပြီเนาะလူတိုင်းကလမ်းစီကမောင်းတဲ့လူလမ်းစီကန်တည်တော့ပါပြီကျွန်တော်တို့မြန်မာလူမျိုးတွေမညံ့ပါဘူးဒါပေမဲ့မြန်မာလူမျိုးတွေကတောက်ကျင်တော့မကောင်းဟာဒီမင်္ဂလာလုံးနေစိမ့်မှာဈာဖြတ်တန်းစီတဲ့ကောင်ဟိုထိုင်းရောက်သွားဒီတနာရီပဲကြာတယ်အဲ့လီနဲ့ဟိုပဲရောက်သွားမလီစီကန်ကိုတည်ဝဲလို့ဒီလူပဲတော့ တချို့ကပြောတယ်မြန်မာနဲ့ဒီမိုကရေစီမတန်ပါဘူးမတန်ဘူးမပြောနဲ့လို့အဲ့ဒီကောင်နောက်တနေ့တွင်ပြန်သွားတာဘာလို့လဲသူဟိုရောက်တော့တည်ရလေတည်ရလေအဲ့ဒီစီကန်ယူသေးမှသူလူလို့ဖြစ်မှာစီကန်မယူသေးရင်မရဘူးအဲ့ဒီမြန်မာပြည်ကလေစီကန်မယူသေးလို့ပြန်လုခံတဲ့ကောင်တော့မှမရှိဘူးကျွန်တော်တို့စီကန်ယူသေးတယ်ဘာလို့ဆိုဒီမှာကြစီကန်ဘာလို့မယူသေးလဲဆိုတော့မယူသေးမှဥကေတာဘူးအဲ့ဒါကမှားနေလေကျွန်တော
lo, siye lo, pao bie de lo, langja de lo, japia du de lo, chano ma lo ba ne. Chano do de siye de, shi uroba ne ngani miyai ba. Chano lo ba akhu, ma so ba wu tai bie le ne ne ji, luri le ne ne tau piao. Tame, chano akhu ta lo ro, chano ashe so ma ro. Myanmar bi ya akhu, chano ro ye pao wujin ne ngani ma, achin zai da, anyan zong chen de le. ခမရလို့မယုံရင်အခုတွေတက္ကစီဝဖြစ်ဖြစ်ဘာဝဖြစ်ဖြစ်တယ်လီဖုန်းလေးကြားကြတယ်ပြန်မရစီအောင်အာမခံတယ်ခမရလို့ကြားပြမတူတဲ့လူတယောက်မှမရှိဘူးကျုံရင်ကျုံလို့ဒီတယ်လမ်းကျော်ပြောင်းမြောင်းနဲ့ကအများကြီးကျွန်တော်တို့ကလေအခုကျွန်တော်အဝေးစားနိုးနာလမ်းမကောင်းလို့ကျွန်တော်မရှက်ဘူးလမ်းပြက်တာကိုကျွန်တော်မရှက်ဘူးလမ်းပေါ်မှာအမှိုက်ပြီးပွားနေကျွန်တော်ရှက်တယ်အဝေးစားမ No,
ตะชู่ว่าไม่ตีอยู่เสียกระเหมียอะไรโหตะเนี่ยช้างงูมาโหล่ะอ๊อกซะลุเลยสอบาเลยกระเหมียอะไรไอ้อะล่ะจนเราเล็ดด้วยปะมาเนี่ยแค่บาเลยกระเหมียหลุเปียวอะไรเนาะไอ้တော့จนเราอะกูยางงวาหลุดิไต่ค้านบ่อนี่เลยหลุดิหมดลุจนเราไต่ค้านจองตีลุนมูนาเปียวไปสิกูตุกุเมนน่ะยีเลยกระเปียวบีบีเปียวล่ะบาหาดิไต่ค้านยีบาเปียดาเป็นนมูนาเปียวอ่ะเนาะสอเรานมดานมูนาไม่เปียวหรอกเปียตัวจําไม่ต้องซะปิวจ่ะมาโซโล ถ้าတော့ไต่ค้านยีบาหูเบิกก็ชิกกันดีเบิกก็ชิกกันสิเดไอ้ไต่ค้านยีอ่ะโอ้นี่พี่ปิ้วจ่ะเนาะแม่เอ้าน้ำมันง้ามาออฟฟิเจนนี่เด้น้ำมันง้าญาเบจันนี่เด้ออฟฟิเจนกูค้านก็เนาะเชจุยปลาดิก็ออกก็ปาเกดิขึ้นเอ้ากูก็เลยสังงาลงลงตะตะไอ้น่ะเด้เราตัดตาได้เพิ่นเอี้ยมอย่างเนาะอะเป็ดฉะตาล่ะติล่ะอะเป็ดซี้ดิเลยตัวก้อนนี่ดิเลยตัดตาโซฟานี่เลยอกองซาเค้าเนี่ยไอ้ไต่จี้อ่ะ ပြိုကြတော့မယ်ကိုခန်းကိုအပြန်စားတခန်းနဲ့ပြင်းနေလို့ပြိုကြတော့ကိုခန်းမြတ်မပါဘူးထင်လို့လားတိုက်တိုက်လုံးကိုပြင်ဖို့လုံးဝစိတ်မစားပဲကိုခန်းလေးကိုစီးတုံနေတဲ့လူသားမျိုးမဖြစ်ဖို့လူတယ်ကျွန်တော်တကယ်ချစ်ပါဆိုတော့ကျွန်တော်ပြောပါမယ်ကျွန်တော်မိမ့်မကြွာလဲဆရာဝန်လဲမဟုတ်ပါဘူးနတ်စပါလဲမဟုတ်ပါဘူးကျွန်တော်မိမ့်မကျွန်တော်သားအငယ်ဆုံးကအခုတော့ကြီးပါပြီစီးတက်ကတော့နောက်ဆုံးနေ
ตอรอดอมีลีติยะลีนะลงสิตองลงสุยยินปิรอมาติเดจี้นี่ดาพ่อตัวจิตตาโหตุตาแห่กองนะลงสิตอรอดอมีอะไรเนี่ยจนเราตะเกจีแล้วเนาะอมีตะพี่ลงชาอยู่อ่ะนี่แห่อะตุญาตาตะมีเนี่ยจนเราตะเกจีตะเกมีอย่างจี้เนาะจนเราตะคาดิญาญะสุเอี้ยไม่มารบอไอ้ตวาย อินเทอร์เน็ตพูดมันจีเดมูเซวายนี่จีอ่ะล่ะมูเซวายนี่อีเห็นแบบก็ไฮเว่ยเบ้เบ้ป้ามาวัชชันนี่ตะลงน่ะลงแค่เนี่ยก็2ตัวเลยวัชชันจนเราอันน่ะลงแค่เนี่ย5ใหญ่ๆยีเดแห่กะลีมาลีงานนี่ตึมซาเนี่ยเมสเสจปูเลยน้ําถอดปูจนเราบาลุติชาจีก็ฉิดลุฉิดเห็นติชาจีเนาะติชาจีสู้ใหญ่เนี่ยเมียงจีเด ขมย้ารู้ตะเก่ฉิดล่ะตะเก่ฉิดเมียงจี้เดจนอุปมาไปบ่มีโหตะละวะลงแก่เนี่ยตะลากวยแล้วก็ขเว้จันแม่ๆๆจองขมย้าเนี่ยตึกมวยอยู่เปียตวาฮ้อว่ะขเว้จันแม่ๆๆจองจองน่ะ150เนี่ยเราสิเตี่ยวบ่มีเสียมาแหละแม่ๆๆจองจี้อ่ะแหละส่งลงกัน ลงว่ามันเพียงบ่อะนี่มาจนตรุนี่ทะชิ้นตะบาวะปองนี่ทิ้งดีจองทะชิ้นสู่บ่ปริษาโหลขอเลยแม่ๆๆซาอักลีเนี่ยผอกตาดิโหลละกลีเนี่ยซามีทะชิ้นสู่บ่ทะชิ้นติมุลุเสียไอ้อลุไม่อยากดิโหลซ้านสู่ว่าล่ะบ่ตะกาติเลยแลญูอ่ะจ่อบิตะจองจ่อตัวโหลเปลี่ยนสู่ว่าล่ะสิดิเดตะเก้กูตะหน้าจะเตอะจนฉิ่งแท้มามากองเนาะจองวินเนี่ยปัดจิจิ อ้าวกองตาเลยไอ้จองวินเนี่ยมาอ่ไม่ลงอ่ะไม่ชิวเปียจนเราอ่ะเนี่ยมีเลยชายี้โหลขอเปล่าเปล่าชายี้โหลจองมาอ่ไม่ปิดพูเนาะซอปิดติขะเหมียฮะแม่สิไม่มีเนลูกนี่อ่ไม่ปิดล่ะซอหมอบุขะเหมียเนี่ยมีเนลูกนี่ลาลาปิดตาขะเหมียล่ะเนี่ยอลูชินนี่เอ้เดดิปิดตาเด้หุบเด้ ฉันเอาจี้เนี่ยดีล่ะฉันเอาไอ้จำมาจังเนี่ยเมียนสิมีได้กองมาไม่หุบตาหลุดตาเนี่ยเพราะว่าอ๋อเปียไม่หุบตาหลุดออกมั้ยกวนตุรุช่วยจุนน่ะจี้บาไปได้กะเลยจี้บักกะเลยจี้เมเรยกะดีดิเวะบดุก็ไม่จุดดอกเปียชุดฉะล่ะไม่หุบตาหลุดเลยสุตูเมียไม่มีหูล่ะสอเมียเนี่ยไม่มีตัวเมียเนี่ยกองมาตีตาเมียนสิไม่มีเนี่ยกองง่าบดุจี้นี่แหละดิโลไปหลุดจี้ยาพาแล้วไอ้ตัวตุรุอ่ะไม่หุบตาไม่หลุดถ้าใบแม้ จนอ้าฉิดตัวได้เฉกอ่ะอะไรสุญเสียรู้อ่ไม่ปิดกอก็ญาติไม่มีเนี่ยหลูเนี่ยกောက်ตาญาติไหนกောက်ดิบลูกกောက်เลยเสียรู้ตูรู้เนี่ยเปลี่ยนทัวร์พี่ญาติไม่มีเนี่ยหลูเจนเนาะมาโหตะเป็นตองมาอ่ไม่ได้ซะสิถ้าบ่ได้ซะไปสิซอตูรู้อ่ฮะโหมาได้ซะสิเลยสุบิตั้วกောက်หลูไม่เอาเลยโหไม่มีเงินสองเนี่ยตะรองซะสุญเนาะหุบตาบ่มีเงินสองเนี่ยก็ปะสันแท้ตั้ว
ကိုနောက်ကိုချွေးထွက်ဖို့လိုတယ်ဆိုတော့အတိပေးစကားနဲ့တယန်ဇာတဆိုင်ရာတဘာဝပတ်ဝန်းကျင်ဆိုင်ရာတည်တည်တိတိုက်ဖွဲ့ရတွေကိုတကယ်ချစ်ပါကောင်းစဉ်နဲ့ဟောပြောပေးခဲ့တဲ့ဆရာအောင်ပြည်ကျေကိုကျွန်တော်တို့ရှောက်ပင်ညာမိသားစုကအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအခုလိုဟောပြောပေးခဲ့တဲ့ဆရာကတ်တုံးအောင်ပြည်ကျေကိုဂုံပြူလက်ဆောင်ချင်းမြေပေးပါရန်ကိုအောင်ကြီးကိုလေးစားစွာ
ရှေ့ကွယ်ရှောက်ပင်ညာကမာရွမြို့နယ်ရဲ့တတိယကျင်းမြောက်စာပေဟောပြောပွဲကိုကြွားရောက်ချင်းပြကြတယ်ပြည်သက်ပေါင်းတို့ခင်ဗျာကျွန်တော်တို့ခန်းအားစီစဉ်6ရာစာပေဟောပြောပွဲခန်းအားစီစဉ်အောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ် Thank you.